ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာကျိတ်တာဓမ္မယုံကြီးဘော်တွင်96ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအမဲဖြူစသောတရားလေးမျိုးတရားတော်
ဒီကံကိုရင်းနဲ့ပတ်သက်ပြီးကြတာသူသင်ကြမြင်ကြပါတယ်။ဒီကံကိုရင်းကိုဝေဒနာကိုသင်ကြ။ခန္ဓာရဲ့ဝေဒနာခန္ဓာ။ဝေဒနာခန္ဓာမသင်ကြဘူးကွာ။ဟောခန္ဓာကြီးကလည်းဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာနဲ့ဝေဒနာခန္ဓာကြီးပေါ့ဗျာ။ဒီဝေဒနာခန္ဓာကြီးကိုဘုရားဓမ္မတွေကမသိတော့သင်ကြ။အဲ့တော့ဝေဒနာပရိစ္ဆာတဏှာပုဒ်ပါဗျာရှင်းဝေဒနာပရိစ္ဆာတဏှာပါဗျာခန္ဓာခင်တာတဏှာလေခန္ဓာခင်တာဘယ်လဲခန္ဓာခင်တာတဏှာဆိုတော့ဒီတဏှာရှိနေတော့ဩဒီခန္ဓာကြီးရှင်းနေဒီခန္ဓာကြီးရှင်းနေရှင်းနေဒီခန္ဓာကြီးကိုကျိုးဖို့လို့ရှားမှလေကျားရတဲ့ကနောက်ဆက်သွားဒါဖြင့်ဝေဒနာပရိစ္ဆာတဏှာရှင်းတဏှာပရိစ္ဆာပရိယေတဏှာတဏှာကြောင့်ခံမိပါဖြင့်ပရိယေတဏှာဆိုပြာနေဩဝေဒနာကဘာမှလုပ်နေကြတယ်မဲတဲ့အခါကျတော့တပည့်တော်ခန္ဓာကိုယ်ကြီးကိုတပည့်တော်ရှင်တဲ့တွေ့တဲ့တပည့်တော်ဒီဝါချက်ကြသဘောကြပါလို့ကြပါဘုရားပြည့်လက်သေးချလိုက်တော့ဥမာလည်းလက်သေးချပါဘုရားမောလက်သေးချပါအိုးဒီခန္ဓာကိုသင်ခြင်းနဲ့ကြာတယ်ဒီခန္ဓာကြီးကိုဩဒီခန္ဓာသင်နေတာသဘောကြဒေသနာရှိရာတော့ဒေသနာဒီအညံ့ဖွဲ့လာဘယ်လိုညံ့ဖွဲ့လာလဲမြဲတော့ဒေသနာကညံ့နေပြီရှားတဲ့တဏှာဆိုတဲ့အညံ့ပေါ့မပေါ့ဘူးလားအဲ့ဒါကဘာမှလို့ဝေဒနာပရိစ္ဆတဏှာတဏှာပရိစ္ဆပရိယေကနာလို့မှတ်ထားတဏှာကြောင့်ခံပြီးပရိယေကနာတဏှာပေါ်ခင်းဘောအရမရေဒီဘကြံနေကြတာလားအဲတဏှာပွားနေကြတာလားမေးကြပါလေဘာမှတန်ရမရှိတယ်မာရိကနာပါဠိတော်မှာတဲ့ဘုရားရှင်ကိုရမေကြီးကိုကျန်နေတာပြိဿသမုပ္ပါလွယ်ပါတယ်လို့ပြောတယ်မလွယ်ဘူးกว่าမင်းသိနေတာကိုမင်းမသိဘူးလို့ပြောတယ်ဒါကြောင့်အရမရေခန္ဓာကြီးပေါ့ဒုတိယနာမည်ကြတဲ့အလုံးတရားဓမ္မတွေခန္ဓာကြီးဝေဒနာပရိစ္ဆာတဏ္ဏဒါကခန္ဓာခင်တဲ့ခန္ဓာခင်တဲ့တဏ္ဏရှိနေတဲ့တရားဓမ္မတွေကြတော့ကိုယ်ခန္ဓာအတွက်လည်းရှားပါဘူးသတိခန္ဓာတွေခင်မြန်တော့ရှားပါဘူးဩရှားတဲ့တဏ္ဏဘွားရှားပါဘူးရှားတဲ့တဏ္ဏဘွားလာတော့ဟိုဒါကြတဲ့ကဲကျေရုံမှာတဲ့လို့သမဏေကစဉ်းစားတာကိုဩဝိခတာခြင်းနဲ့တဏှာကရှားမျိုးတဏှာကိုပေါက်ရှားမျိုးတဏှာပေါက်ပွားလာပြီးလို့ပါဒါဖြင့်တဏှာတွေကလို့ဆိုရင်ဒီကဲတော့ဒီတိုင်းနေကြတာတဲ့ရှားမျိုးတဏှာပေါက်ပွားစေကြလားဩဒါကြတော့နော်မြင်မှညာမှာအဲ့လူလားမဲ့တဲ့နေရာကဒီတရားဓမ္မတွေဟာဒီခန္ဓာချင်းတို့ဒီချောင်းကြီးရဲ့တော့ဒီနေ့မှမအားဒီနေ့မှကမအားတော့ဘူးဩဇာတွေဟာမြင့်နေတဲ့တရားကလားလို့ကိုယ်ကမသိမြင့်နေတဲ့တရားကလားလို့ဒါပြန်ဒီဓမ္မတွေစဉ်းစားကြည့်ပါတဲ့ညအပေါင်းကြီးကွာညမှန်ပြီးသွားတဲ့အခါကျတော့မူဝေးလေးကကြိုက်မူဝေးလေးကတွက်လိုက်ကြိုက်တယ်ဘာကောင်ကမှန်းတော့မသိသေတော့သေတာသေတော့သေတာဒါကြောင့်ခင်ဗျားတို့ဘာကောင်ကမှန်းမသိဘူးနော်အဲလေးပါတော့ရောက်ရတယ်ဆရာမင်းရဲ့ပြဿနာကြောင့်အဲလေးပါတော့ဘာကောင်ကမှန်းမသိဘူးခင်ဗျားတို့ကတော့ခက်နေတယ်ကထုံးကံပဲဆိုပြီးရလူရဲလို့ပြောရှားတာပဲမှန်ပါဗျာဒါကဘုံညာမတန်းတော့ပါဘူးဒါတော့မျိုးကုန်းနဲ့လေးကြိုက်ကြခင်ဗျားတို့ကမလေးဘူးတော့ရှင်နဲ့
ဘောကြဘုရားတို့ကြောင့်လာတော့ဖြင့်တရားကျော်တို့လူကြီးတွေကကိုယ်ခန္ဓာခင်ရင်တော့ရှားမှာပဲဗျာကိုယ်သားနဲ့ခန္ဓာခင်ရင်တော့ရှားမှာပဲဒီရှားကနာတွေကဓမ္မတို့ငင်းတဲ့တရားလားဖြူပွဲတဲ့တရားလားငင်းတဲ့တရားပါဗျာဒါနဲ့ဒါလေးကဒဂရမလေဒီခန္ဓာနဲ့ပေါ်လာပေါ်ပါဘူးဒဂရမလေခန္ဓာနဲ့ပေါ်လာဒီခန္ဓာနဲ့ပေါ်တော့ဒီခန္ဓာလေးဒီဒဂရမလေဘာလုံးမှာလုံးမဲတဲ့အခါကျတော့အိုးဘုရားကဟောတာပဲဝါဒေနဝါဒေမှာသူရှိတဲ့ဝါဒေနကထွက်လာတဲ့အသီးကဝါဒေနတရားဥပတ်တယ်မပြောခင်မှာမပြောခင်ထဲမှာရှိတဲ့အသီးမျိုးတွေအသီးကမပြောခင်မပေးကြည့်တယ်ဘုရားကမပြောပါဘူးဒီမှာခင်ဗျားတို့ထဲမှာဖြစ်တဲ့တရားကခင်ဗျားတို့ကိုပဲအကျခံတယ်အကျခံတဲ့တရားကခင်ဗျားတို့ပဲပဲလို့ဘုရားကတော့ပြန်သိကောင်းပါဘုရားဒီလိုပဲမှာခင်ဗျားတို့ကအချာကြီးကြိုက်ကလားကြီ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 းရင်းကြီးကြီးကလားအချာကြီးကြိုက်ကလားမေးရမင်းကြီးကအချာကြီးကြိုက်ပါဘာမူဆုံးနဲ့တိုက်မသေးဘူးမသေးဘူးဒီကြီးကလားဘယ်လိုများပတ်ကြပါလဲတကယ်ကျေဟမ်ဘောရလာကြတာမှာမူဝေးကြီးကြိုက်လို့တရားအကြံနဲ့မူဝေးကြီးကြိုက်တရားတန်ကောင်းတယ်သိပါတယ်မျက်စိလဲပုံလေးဓမ္မဘယ်လိုပါလဲမျက်စိလဲလေခမားတို့ကဆံရလေပေါ့ဟူအပေရလေဖြစ်နေတယ်ဒီလိုနေသုံးငါကတော့မျက်စိလဲလေဆံရလေဖြစ်ဟုတ်ကဲ့ခမားတို့ကတော့မျက်စိလဲလေအပေရလေဖြစ်ဘုရားဒါတွေကိုဓမ္မတွေကအပြစ်တော့မယူကြတာကိုရင်းရတဲ့ဒီတိုင်းမကြမ်းဘူးဒီဘက်ကရင်နော်နောက်ဘက်ကရင်ဒီတိုင်းဆံနေတဲ့ဝူဝူကိုကြိုက်တာကဲတဲ့ကင်ညာကကြိုက်တဲ့လူချင်းကြည့်ဒီကလာသူကကြိုက်နေတာသူလည်းကြိုက်နေတာဘာဖြစ်ကြလဲဘာမှကိစ္စမရှိဘူးအပေသွားရင်ပဲနေမိမလားဒါကြောင့်ခရရကမာရိယာကတော့ခေါ်တယ်တဲ့ဝေဒနာပရိစ္ဆသနာဓမ္မပရိစ္ဆပရိယေကနာပရိယေကနာဆိုရှာမိတဲ့တဲ့ဒီဟာကခန္ဓာရှင်နဲ့ဒီဟာကရှာမိတဲ့ငါရဲ့သံမောင်းကိုမှတ်လိုက်တာဟုတ်တနာမျိုးပါခန္ဓာရှင်နဲ့တနာကတစ်မျိုးခန္ဓာရှင်နဲ့ရှာမိခြင်းနဲ့တနာကဟုတ်ဒါကြတဲ့ဘယ်မျိုးရှိလဲတနာပရိစ္ဆပရိယေတနာအများတဲ့ဟုတ်သွားလိမ့်သွားတော့ရတဲ့တို့ခြေရမှခြေသွားရခြေရောင်ခြေရရောင်လို့သုံးမှခြေသွားရမှန်ပါပါဗျာဒါပရိယေဒနာကပေါ့ဗျာမှန်ပါပါဗျာဒါဘုရားကြောင့်ဒီပရိယေဒနာဖြစ်ပါတယ်လို့မေးမနေ့ကမှန်ပါပါဗျာဒနာကြောင့်ဖြစ်မှန်ပါပါဒီဒနာရဲ့ဘယ်နဲ့ကြောင့်ပေါ်လာပါလဲလုံမိုးပေါ်ကြလားလို့မေးတဲ့အခါကျတော့ဒီခန္ဓာခြင်းတော့ပေါ့မှန်ပါပါဗျာဒါပြန်ဝေဒနာပရိစ္ဆာသနာပရိစ္ဆာဒါဖြင့်ဒကာဓမ္မကပရိယေသသနာဆိုတာသင်ချားပါပရိယေသနာပရိစ္ဆာလာဘုံဩခင်ဗျားတို့အရှာကောင်းတော့ရကြအရှာကောင်းတော့ရကြအင်းရတဲ့လောကဖြစ်ပြီသဘောကျဒကာကျေရတဲ့ရတဲ့သဘောလေးပေါ်လာအင်းဒီရတဲ့ဘောလေးရကြတယ်သိဥမာရင်တို့တောင်းအောင်လို့အလိုလိုရတာလားရှာမိတဲ့တဏှာကြောင့်ရဒီရှာမိတဲ့တဏှာကဘယ်နဲ့ကြောင့်ဒီပေါ်လာလဲခန္ဓာဖြစ်တဲ့တဏှာကဒီကနာအလိုလိုပေါ်လာတာလို့မင်းမနှက်ပြရခန္ဓာကြောင့်ပေါ်လာခန္ဓာကြောင့်တဏှာပေါ်တယ်တဏှာပေါ်တော့ရှာမိရှာမိလို့ရကြရပါလေတော့ရတဲ့ခါကျတော့ခင်ဗျားတို့ကြုံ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 နေပေါ့ဗျာမှန်ပါပါဗျာဒါကြင်ပြုံးလို့ပြုံးပါငင်းရရမှာမပြုံးပေါ့ဗျာမှန်ပါပါညံရရရတော့ပြုံးပါပါအဲပြုံးပါတော့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဒီပြုံးနေက
တာလို့ဆိုလို့ရှိရင်ဘုရားဓမ္မတို့ဘုရုကအကျုံးဆိုင်တာတော့မျိုးလို့မျိုးနဲ့ဟောဒီရှားမင်းတဲ့တရားအကျုံးဆိုင်ဘုရုကအကျုံးဆိုင်ဒါဖြင့်ဒါဒီညံပြုံးတာဥမာတဲ့တဏှာပြုံးတာအင်းငါတော့မလန်းအပဲလေးကရောက်တဲ့အလုပ်လုပ်နေတာနဲ့ပြုံးနေတယ်ကြည့်ဆင်မဖြစ်ရဘူးဒါကြေပဲသွားမှလည်းပြုံးနေအပဲလေးကသွားမှလည်းပြုံးဩဒါဖြင့်ဒကာဓမ္မတို့ဘယ်လိုကနေတော့ပြုံးလို့ရှိသေးတယ်ပြန်မလာတော့ခဏတော့ရောက်တော့ငလေးကင်ပါလို့ပြုံးနေတယ်ဒါသေကံကြီးတို့ဒီကနေ့ဝင်ကြပါဘုရားမာနောသမောသိခုဟုတ်ပါဘူးကဲနဲ့ဒါဖြင့်ခန္ဓာရောက်တဏှာဖြစ်တဏှာရှိရှားတဲ့တဏှာပေါ်ဟုတ်ပါဘူးရှားတဲ့တဏှာကြောင့်ထိုက်တယ်တော့ရတယ်ဟုတ်ပါဘူးသဘောကျကောင်းပြီဒါဖြင့်ဩဒုပရိစ္ဆသမုပ္ပါဒါဒါကဟိုတသမြာလုံးလေတဲ့ပရိစ္ဆသမုပ္ပါဒါမဆုံနဲ့ဒီအိမ်ရင်းပရိစ္ဆသမုပ္ပါလို့မှတ်ပါဒါတော့နေလုံးလေတာဘုရားဟောတာဘုရားအိမ်ထဲနဲ့ဖြစ်နေတဲ့ပရိစ္ဆေသမုပ္ပါဒ်ကိုဟောတာဘုရားရှင်းပြီဘုရားဒါဖြင့်ခန္ဓာတွေဝေဒနာပရိစ္ဆေတဏ္ဍာတဏ္ဍာပရိစ္ဆေပရိဝေဒနာပရိစ္ဆေလာဘောပေချာမှတ်ပရိဝေဒနာပရိစ္ဆေလာဘောလာဘောလက်လာဘောဆိုရရပြီအဲဒီကကြွေရတော့ဘယ်နှဖြစ်သွားလဲပြုံးပြုံးလာပြီနောက်ကဓမ္မတွေရတဲ့အခါဘယ်နှရရပြုံးရပြုံးရခင်ဗျားတို့ပြုံးမှာမသက်ပါဘူးတော့မသက်ပါဘူးမသက်လာဘူးတရားတရားကျင်းတဲ့တဏှာကပြုံးခဲလို့ကြာတဲ့တဏှာကပြုံးခဲလို့ပြုံးလာကြာတဲ့တဏှာကမြင့်တဲ့တရားကဖြူးခြင်းတဲ့တရားပြင်းနေတာမြင်တဲ့တရားကပြုံးခိုင်းတော့မြင်တဲ့တရားလေတရားဓမ္မကမြင်နေရတော့ဟုတ်အောင်ဟုတ်ပါဘူးဘောပါဟောပြီဒါဖြင့်လာဘောပြိစ္ဆာလက်ရရရရပါရောတဲ့ဒီစီတဲ့ကြုံကောင်းရပါလေလာဘောပြိစ္ဆာဝိနည်းရှိရဆုံးဖြတ်ချက်ဒါကသားဖို့ဒါကသမီးဖို့ဒါကအင်ယာတိုက်တာတဲဖို့ဒါကအခုရင်းနှီးဖို့အမှန်ပါဗျာအမှန်လေအတော့ကျဲလားကျဲပါဗျာအတော့ကျဲလားကျဲပါဗျာလာဘံပရိစ္ဆဝိနည်းပြောတယ်ဆုံးမဲ့စချအမှန်ပါဗျာဒါကြောပါလို့ဆုံးမဲ့စချပါဗျာချောချောလို့ရလားသာဓုပါဗျာအင်းတို့အရင်နေ့ကရင်းနှီးမတူဘူးကွာနည်းနည်းလေးချက်ကြအောင်လို့ကွာအမှန်ပါဗျာတို့တို့သိသိပါလေရအမှန်ပါဗျာဘာအပေတော့လို့ရှင်းပြတာဟုတ်မတော်သူသိကုန်ခဲ့တယ်အမှန်ပါအဲ့ဒီလိုမြဲပြီးဒီကရနေတော့လာဘံပရိစ္ဆဝိနည်းဖြောလာဘံပရိစ္ဆဝိနည်းဖြောဒါလေးရတာနော်ရတာမှာဒကာလေးရစီကျင်တာကတခြားကြောက်ဘူးလို့သူမှန်သိတယ်ခါကြလို့ရှင်ဟာဖြစ်နေမင်းတို့မင်းတို့လည်းရှင်နေသိချင်းလို့လမ်းအတင်းပြေးမှာသို့သဘောကြလို့ဘယ်လမ်းအတင်းပြေးမှာသို့ပါအဲ့ဒါခင်ဗျားတို့ကရှင်သန္တာကဥမာတယ်လို့ဥသမဟုတ်ဘူးပရိစ္ဆေသမုပ္ပါဒ်လွယ်တယ်ကွာရှင်သန္တာကဆရာစီသွားချက်လွယ်ပါဗျာပြီးတော့သောတာပန်ဉာဏ်နဲ့တွေ့လိုက်တယ်ပရိစ္ဆေသမုပ္ပါဒ်ကတော်တော်ဖြစ်နေနေရှိတယ်အိုးမင်းဟာကမင်းမြင်နေမင်းပြောနေတာမင်းညာလေးရဲ့လက်နဲ့တက်တာရှိတယ်ကဲကွာတယ်လို့မင်းပရိစ္ဆေသမုပ္ပါဒ်လွယ်တယ်ဆိုတော့အိမ်ညာပရိစ္ဆေသမုပ္ပါဒ်ကြည်သာဆိုတော့ပြောဖို့ပြောဘုရားဓမ္မတွေလည်းကြည်သာဟောပရိစ္ဆေသမုပ္ပါဒ်ကြည်တော့သာသနာတောင်ကျက်မြောက်ကျက်နဲ့တရားပြည့်တို့ရပါဘုရားကိုယ်ကိုကောတာဏံဖြစ်တဲ့ပရိစ္ဆေသမုပ္ပါဒ်ကသိတာမသိရကောတာဏံဖြစ်တဲ့ပရိစ္ဆေသမုပ္ပါဒ်ကသိတာဘုရားကိုသာရရတော့သိပါဘူးသာရရတဲ့ခင်ဗျားတို့သိကြတယ်ကြက်ကြတယ်မှလည်းကြီးတော့မြများဖောင်လို့ပေါ်ပြရွတ်ကြပါဘုရားကိုရင်ပြည့်နေတဲ့ပရိစ္ဆေသမုပ္ပါဒ်ကဒါကြောင့်ရှင်ကသူသိရအောင်မဖြစ်ရဘူး။ဟောမသိတာကဘာမှကောမဟုတ်သေးပါဘူးသူ။ဒါဟောတာ။မှန်ပါဗျာ။ရင်းနေပါ။အာရုံကဓမ္မတို့ဒါကအိမ်ကျွန်းပြိဿမဟုတ်ပါ။မှန်ပါဗျာ။ဘာပြိဿလဲ။
လာဘံရိစ္ဆဝိနည်းဆိုရောတရားဓမ္မကလာဘံရိစ္ဆသုံးချက်ချက်တိတိဒီခါလဲကျုပ်ပြည့်ရရှိတာပြည့်လက်กว่าငါကပူဇော်မင်းတော့သိင်းกว่าဒါကလေအမျက်တော်ရိစ္ဆခွဲထားလိုက်กว่าအမှန်လေဒီခါလဲဒီခါချက်သုံးချက်ချက်နေကြမချကြဘူးဒီတိုင်းညာနေလို့ဖြစ်ကြဖြစ်ပါဘူးဒီဆုံးတဲ့ချက်ကလည်းဘာနဲ့ဆုံးတဲ့ချက်တုံးလို့ဆိုတော့တဏှာဒိဋ္ဌိနဲ့ဆုံးဖြတ်ချက်ချက်ပါပါဘုရားဒါကကိုသိရဆရာကဏ္ဍပါပါဘုရားတရားတော့ငါ့ဟာပိုင်လို့ပါမှာกว่าဒီဥစ္စာကတော့ခါလို့ဆိုလို့ကိုရတယ်ဒီကမရှိနေနဲ့ပါပါဘုရားဟုတ်ကဲ့ဒိဋ္ဌိဝိနည်းချက်ကဒါကငါသားတို့ဒါကငါသမီးကိုဒိဋ္ဌိဝိနည်းချက်ရပါပါဘုရားတဏှာဝိနည်းချက်ပါပါဘုရားဒါဖြင့်တဏှာလည်းဆုံးခဲ့ချက်ပါပါဘုရားဒိဋ္ဌိလည်းဆုံးခဲ့ချက်ပါပါဘုရားပေါ်ကြပါပါဒါဖြင့်ဝိနည်းချက်ဆိုတဲ့ဝိနည်းချက်ဆိုတဲ့တဏှာဒီကလည်းဝိနည်းချက်ဆိုတာဒီဆုံးဖြတ်ချက်ချက်ရလာတဲ့ပစ္စည်းကိုဝေဝုံမှုမှာပေါ့ဗျာဒါကငါ့ကိုငါ့ပါပါဘောကြဘောကငါ့သားသမီးကိုဒါကမင်းတို့တို့ကိုမလာကြဘူးအင်းဒါဝိသေချက်ချဘယ်လိုချချတဲ့ဥစ္စာဘုရားကတဏှာနဲ့ဒိဋ္ဌိချင်းတာကွာဒါကဓမ္မကဘယ်လိုပါလဲအင်းသနာနဲ့ဒိဋ္ဌိဖြစ်နေတာဥမ္မာရေနဥသမောင်တို့လူစုတွေကဒကာသစ်တို့လူစုတွေကလူပြီးမှသို့လူပြီးမှသို့ဘာဖြစ်လဲဘုံသနာဖြစ်သနာဖြစ်တာကိုလည်းလူပြီးမှသို့ဒိဋ္ဌိဖြစ်မှာကိုလူပြီးမှသို့ဖြစ်တာကဘာဖြစ်သနာဒိဋ္ဌိဖြစ်နေတယ်ဆိုတာသိကြပါဒါကငါသာသမီးကိုဆိုတော့ဒါငါယင်းတို့ဟုတ်လားဆိုတော့ဒိဋ္ဌိအောင်ပါဘူးလားဒါကသိစေထားဘူးဆိုတော့တဏှာကမပါဘူးဒါပြန်ဆုံးမြတ်တဲ့ဖြာနေတဲ့အခါမှာဘယ်သူလက်တယ်ပါလိမ့်မလို့လက်တယ်ရင်းကြကြဖြာတော့ဘာတွေ့တော့ဒါကြောင့်ဒကာဓမ္မတို့လာဘံပရိစ္ဆဝိနည်းစီရောတဏှာရင်းပေါ်လာသွားသဘောကျလားအဲဒီလောက်ဒီဒကာသေးကိုအမြဲလို့နေတာလောကမှာကအကုသိုလ်လို့မြင်တဲ့တရားတော့ကိုသင်ရတယ်။သိပါဘူးဗျာ။ဘုရားကြီးတို့သင်ဘူးရဲ့။မသင်ဘူးပါဘူးဗျာ။မသင်ဘူးကမဲနေတာ။သိပါဘူးဗျာ။မသင်ဘူးကမဲနေတာ။မဲနေပါဘူးဗျာ။တကယ်ကြတော့လေသင်ဘူးရဲ့လား။သိပါဘူးဗျာ။အခုသေချာကြည့်တော့ကတဏှာဒိဋ္ဌိနဲ့ဆုံးဖြတ်ချက်ချတာ။သိပါဘူးဗျာ။တဏှာရဲ့ဒိဋ္ဌိကလည်းအမဲပဲ။သိပါဘူးဗျာ။ရိမ့်နေကြ။သိပါဘူးဗျာ။ဩဒါချင်းဘုရားရေဓမ္မရေအခုမကောင်းတာကိုတော့ဖြင့်ဘုရားတော်ကလည်းရှင်းပြရအောင်ပါဘုရားဘုရားတော်ဒီလမ်းဒီကမ်းကိုဆရာတော်မောင်နဲ့တွေ့ပြန်တော့လေတရားသိပြီဒါရင်မဖြစ်ပါဘူးဒါရင်မဖြစ်ပါဘူးတော့သူနည်းနဲ့သူအနာရှိသိရှိဆိုတော့တရားကျွေးဘုရားပါဘုရားဘုလားဘုအမှန်ကြီးအမှန်ကြီးရတယ်။ဒါတော့ခင်ဗျားတို့ပါဒီဆရာသမားတွေနဲ့မတွေ့ဘူးဆိုတော့ဒီမှာရှင်လိုက်တော့ပါဘုရား။အပဲကြောင့်တော့မတော့ရဘူး။ဘုရား။ကဲဒါဖြင့်ဒီပရိစ္ဆာသမုပ္ပါဒဒကာသစ်ပဲသုံးပြည့်ခြင်းချပါ။သူများပရိစ္ဆာသမုပ္ပါဒကိုယ်ဝန်းနဲ့ဖြစ်တဲ့ပရိစ္ဆာသမုပ္ပါဒ။ကိုယ်ဝန်းနဲ့ကိုယ်ညာဖြစ်။ဒီသီးတွေများပုံနေတဲ့အခါကြလို့ချင်းလေ။ဒီဒီဝေရုံရမြာသုလာမပစ္စည်းနဲ့ဒါကသူထုတ်ပြမပစ္စည်းတစ္ဆရှိနေတယ်ဒါကရေးချင်မှထုတ်မှာဒါကဘယ်လမှတက်သေးရှိတယ်ဒါကဘယ်လကြာလာလို့ချင်းဒီလမကုန်လို့ချင်းဒါကသူတွေမှာချုံခံကျွန်းထုတ်အစရှိနေတဲ့ဝေရုံရတယ်မရှိဘူးဒါကဝိနည်းဖြာဝိနည်းဖြာဆိုတာဒါကသူပါတယ်ဘုရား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 ဘု
သူကရှိကပဲသွားမယ်ပြောတာသူကရှိကအဲ့ဒါအရင်များတော့သူများကဝင်ဆုံးလို့ဒီဝိနည်းချက်ချနေတယ်ဒါကဘာလို့ဒါကဘာလို့ဒါကဘာလို့ဆိုပြီးတယောက်ကမှဝင်ပြီးစကားထောက်လိုက်တဲ့အခါကျတော့ဒါကတက်ကကျင်တတ်တယ်မကျင်ပါဘူးမပြီးဘဲနဲ့မပြောဆင်းပါနဲ့မအောင်များထောက်လိုက်ပြီဟုတ်ပါဘူးငါငါပဲသွားဆုံးပြတယ်ဝိနည်းချက်ငါငါပါတယ်ပြန်ပါဘူးမရှိသမ်းမှန်နဲ့မင်းတို့ကမှန်ကလားမလိုက်ပါနဲ့အမတရားပြောမယ်ဒီဒီလေးတွေကြာဥမာရင်ပြီးခဲ့တယ်နော်ပြီးပါဘူးသူဆုံးရတဲ့ကြာတာကတဏှာနဲ့ဒိဋ္ဌိတယ်ပြီးပါဘူးတပည့်ကြာဘူးဘာလဲတဏှာနဲ့ဒိဋ္ဌိနဲ့ဆုံးရတဲ့ကြာတာဘိုးအိမ်မှာတူတူတူဒီမှာတူတူတူလူကြီးတိတ်မှပြောတဲ့အသွားတရားဒါကြက်ဘာဖြစ်လို့လဲသုံးရစေချက်ရှင်းမင်းနော်ဒါကြက်တို့တို့တို့ကသဘောပါပါဘာလို့လုပ်နေကြလဲသေသွားမလို့ဘာလို့ကြည့်ကြည့်ပြောလိုက်ရတာကသူများတော်သေးရဲ့အခုကတို့တို့တိတ်ကွားမဲ့အသေးပဲမြုပ်ပါရှင်အနန္ဒကလွယ်တယ်ဆိုလို့ဘုရားတခင်ကိုရမေကြီးကဲမဲအင်းငင်းပြိဿမဟုတ်ပါမင်းပြောကြမ်းဆိုတော့ပြုတ်ကုန်ပါဘုရားအခုဘုန်းကြီးတို့ဗုဒ္ဓဘာသာကိုကြည်ကြမ်းဘုန်းကြီးသေချာပေါ်ပြောတော့မှာအော်ဒီလို့ကဒိုးရလောက်နေတာဒီစံတရားဟုတ်ဖို့တရားသိကြည့်ဝေဒနာပြိဿသနာပြိဿဒီသနာကြောင့်ခန္ဓာခင်းတဲ့သနာကြောင့်ဟောပရိယသနာရှားပါတယ်ရှားလို့ပဲထိုက်တယ်တော့ရပါတယ်ရရရရှိကိုသုံးမဲ့ချရတယ်တော့ဒါကညစွာဒါကနေခံဟမ်ဒါကဥဇာမင်းကဒါကအင်းသားလေးသမီးလေးတွေအတွက်သုံးပြီးဒီကလာဝိနည်းချသုံးမဲ့ချရနေရတာဒါကကျွေးသုံးပုံပုံကဒါကကျွေးတဲ့ငါသုံးယောက်ရှိတယ်လာဘူးလားတပါလို့ကြောင်းတယ်ကျွေးသုံးမဲ့ချသုံးမဲ့ချရတယ်ဆိုတာမပေါ်လာဘူးလားကဲဒီသုံးမဲ့ချကတကယ်တကယ်လက်တယ်ရှားသုံးမဲ့ချရတာဘယ်လိုမျိုးချနေပါလိမ့်လုံးတဏှာနဲ့ဒီကချသိရမလားဘယ်ဝါချပါဩတဏှာနဲ့ဒီကချနေတာဆိုတော့ဘုရားဓမ္မတို့ကသာရိသမီးတွေကဝေဘာနာလားလူကြီးသူကောင်းကလူကြီးသူမကဝေဘာနာလားသုံးပြချက်ချရလားမေးဘယ်နှပြောဘာနဲ့သုံးပြချက်ဒါကြောင့်လူကြီးတွေကတွက်တာတရားဓမ္မကိုရှင်းပြီးနောက်ပြီးဆိုပြီးကြွားလုံးထုံညာတော့လေသူကဒိဋ္ဌိကနာဖြစ်နေတယ်လို့မသိတော့ဘူးတရားဓမ္မကိုအမှန်တရားကျင့်တော့ဘုရားတရားဓမ္မကိုသိတော့ဘုရားဘုရားဘယ်နဲ့ငါကဘာသာသိက္ခာပြီးတော့ခွင့်ရတယ်ကုမလူငယ်တွေနဲ့လာပြီးအိယာမျိုးတို့ပြောပြန်တော့တယ်နင်တို့နေရာမဟုတ်ဘူးဘာသာပါဘာ။ဒါနဲ့အပေဟိုနေရာလို့ဆိုပါတယ်ရှင်ဒီကောအပရိကျောင်းပြရကြီးပါလားတရားကျဲဘာသာပါဘာ။ဒါကတော့ကန့်ထောက်တာပဲကလေးကလေးကိုနေရာနင်တို့နေရာမဟုတ်သေးနဲ့ဘာသာပါဘာ။ပရိကျောင်းပြရကြီးပါလားဘုရင်ရလေဘုရင်ရလေဒါကြောင့်အပေကျမှာပြိတိနေပြီးအပေကျမှာမွေးတဲ့ခါရှိမှာမဟုတ်ဘူးဘုရင်လူကြီးတွေကြားတယ်ရဲမနေဗလားရဲမနေအပေမှာပြိတိနေတယ်လို့ကိုလာလာဆရာကဝိုင်းရှိရတယ်ရှိပါဘူးဒါကဘွားဖြစ်တဲ့လူကြီးတွေကြီးလည်းပယ်ထဲမှာနေကြတယ်ဆိုတာရဲမနေရဲမနေပါဘူးဒါကြောင့်ခင်ဗျားတို့လည်းကိုယ့်အဖို့ပြားလေးပြေးတာနင်တို့နေရာမဟုတ်ဘူးဘုရင်ကြောက်ကြလိမ့်ပါလားဒါကြောင့်ဒီလိုကပြောဘူးလားပြောဘူးပါဗျာပဋ္ဌာန်တော်မပြောစီနဲ့အတော်ဆုံးတယ်ဒီဃာရမတို့ပြီးမှချောင်းနေတယ်နော်ယုဒ္ဓတပည့်တွေဘာဖြစ်မှမရှိဘူးလို့အားလုံးကတရားတော်လုံးပဲတောင်းခံရပြစ်ရှိတယ်လို့ယူကုန်မယူဘူးမိပါဘူးတဲ့ယုဒ္ဓတပည့်တွေတို့ရောက်လာတော့ကသာသာတရားဆိုတဲ့မူသားလေးနည်းနည်းပါလို့အများဆုံးနည်းနည်းထွက်တဲ့အဲ့ဒါကသိလိုက်တာပဲအိမ်ထဲရောက်လာမှတော့ဖြင့်ဒီလိုလုပ်ပြီးရှောက်ပြီးလုပ်တော့တကယ်သိရသိသေးတယ်မသိသေးတဲ့ပြင်မခွန်းကပြောတဲ့စကားလုံးနဲ့လူလာလို့ချင်းဒီကရက်ရပ်ပါလေရပ်ပါပါဘာလို့သူတို့နေရာမဟုတ်ဘူး
ဘုရားမရဘူးရေးမိကလားအမလေးတရားမရငါဒီနေ့ပြည့်မှာမြေသိကြောက်ကြတော့ဒါအိုးအိုးတဲ့လည်းမဆုံးနဲ့တဲ့မသိရဲ့ဒီကြီးပြည့်မှာသိကြောက်ကြတော့တောက်ကြောင်ကောင်းပါဘုရားအဲ့ဒါသနာလေးစာရီတိသနာသနာလေးစာတိသနာတိသနာလေးစာလာတော့ရတယ်နော်လာတော့တိစ္ဆာလာတော့ရခြင်းတို့ဝိစ္စဆိုဝိနည်းခေရောဒါကပူဇာဒါကမင်းကဒါကသာသာဒါကသမီးကဆိုပြီးရကတာဒါတွေဝေခံပြီးရကတာချုံးရတဲ့ချရတဲ့ကကျွယ်ရဒါခရဲဟောတာဘုံတလုံးမပုံပါတလုံးမမူပါဘူးခင်ဗျားတို့ဩဒီအိမ်ငုံပြိဿတမူပါမသိလို့ရှင်းတရားတော်မှာလေညာတိုင်းဒီလိုအကြောင်းညင်ညွတ်တိုင်းညင်ညွတ်တိုင်းဒီဥစ္စာလုံးမရောက်ပါဘူးမလုပ်ဘူးလုပ်ပါဘူးရတာကလည်းထိုးပစ်စားတဲ့လူမရှိဘူးမရှိသေးတဲ့ဥစ္စာတွေအဲတို့ဒီလိုအကြောင်းညင်ညွတ်လာတဲ့အဲခင်ဗျားတို့နဲ့ကျေးဇူးကတ်တိုးလို့ပြောဘယ်လိုပြောလဲကာလမှာလေးစားတာဒီလိုခါလို့မဖြစ်သေးဘူးဝရဏဘောပြိယနာမြေသောတဲ့ဗမာဆန့်ရှောက်ဖို့ဝဲဆိုပြီးဒီကလာလူကြီးလေးတဲ့ပုဂ္ဂိုလ်ကအတန်ကောင်းဆုံးတယ်လို့ခင်ရတယ်။ဘယ်လုံးမရဲတော်ကမြည်ကိုရင်းနေမြဲမှာအော်တဲ့ပေါ်လာမှတို့ဘူးလားအဲ့ဒါကတရားဓမ္မတွေလို့ဆရာကြီးဗမာရင်းကိုပြောနေရတယ်။အော်တို့ကဘာမှအပြစ်မရှိဘူးရှင်လေဒီဥစ္စာတွေကသီလနဲ့မကပ်ဘူး။ဗမာရင်းကဝိပဿနာလေဒီကံနဲ့လည်းလူမင်းနဲ့တရားကြီးဆိုတော့ဖြူကိုဒီရင်ကြောက်ကြလေးဆိုလို့မရဘူး။ဘာလို့ဆိုရလဲ။ဘောကြ။အဲ့ဒါခမရတို့တဲ့ဘောကနေပြီးဒီကရာအပေသွားကြတာလုံးမေးတော့အိမ်ထွန်းကနေသွားတယ်။ရင်းကြီးကဘောကနေသွားပါလား။ဒါကြမရင်းကြီးဘူးမော်ဒါကြောင့်ဆရာဖော်ပြောတာ။မရင်းမီလူကလည်းပြေးရမရင်းမီလူဒီဥစ္စာကသက်ကွာကြရဲလေဝေဖန်ပြီးတော့ဘုရားရှိခိုးပြီးအဲ့ရည်ရှိတော့မှန်ပါဗျာသူကလည်းဆိုတော့လည်းအဆက်ဆက်လိုက်တယ်မှန်ပါဗျာဒီလိုကလည်းအခုတော့ဘုရားရှိခိုးနေကြည်မှာလားမကြည်ပါဘူးဒီဥစ္စာကဥစ္စာကအဲ့ရောက်သွားပြီဒီမှာတော့ဖားဘုရားရှိခိုးတယ်ဒီနေ့ကမောကလည်းမခိုးသေးပါဘူးဆိုတော့ငံပါတယ်မပါတော့ဘူးပါသေးတယ်လားမပါဘူးအဲ့ဒါကြောင့်ဘုရားကမဝိနည်းဖြစ်ရဆုံးပြတ်ဖြစ်ချတာပြီလို့ကဲဒါဖြင့်ဘုရားကမတော့ခန္ဓာကစရဲဆိုတာသိကြပြီဘယ်ကစရဲခန္ဓာကစရဲဆိုတော့ပြောလိုက်ဒါဖြင့်ခန္ဓာကြီးနှိပ်စက်လိုက်တာအပယ်ရောနှိပ်စက်ဒါဖြင့်ခန္ဓာပါသစ္စာဘုရားသစ္စာဆိုတော့မှိုက်ခန္ဓာကိညာပုဂ္ဂိုလ်ကိုနှိမ့်ချက်ပါလေ။ကိညာပုဂ္ဂိုလ်ကိုနှိမ့်ချက်ပါလေ။အတော်ရောက်နှိမ့်ချက်ပါလေ။ဘန္တာဒုက္ခဒိဋ္ဌာဆိုတာဘောပါ။ဒီနှိမ့်ချက်လိုက်တာဒီကအတော်ရောက်တော့မလဲ။ရှင်းပြီနော်။ဟောပြီ။ဝိနည်းဉာဏ်ပဋိစ္စသံဒရာတော်ဝိနည်းဉာဏ်ပဋိစ္စသံဒရာတော်ဆိုတော့ဩော်ဒီပုံမှာကိုယ်ကျူးပေးတဲ့ပုံလာလို့ကြာကြမှန်ပါဗျာနည်းနည်းကျူးကျူးဆော့ဆော့လေးလုံးမှာမှန်ပါဗျာဘယ်လိုပါလဲကျူးကျူးဆော့ဆော့လေးလုံးမှာလဲဆိုတော့ဆံရဲကပိုးလာမလားကျူးကျူးလို့ရတယ်မှန်ပါဗျာခါလက်ကောင်တိုင်းနေဟာမှန်ပါဗျာတပည့်ကျအဲကျူးကျူးလို့ရယူရတယ်မှန်ပါဗျာဒီလိုမဆုံးမကြကိုယ်ကိုယ်ကိုယ်လည်းဒီတိုင်းမရှိချိန်မှာမကြမ်းမှာမှာတော့ဆိုရင်ရသေးတယ်ဒီကိစ္စကမကြမ်းမှလို့ပြန်ဓမ္မံကြဲဖြစ်စီရဲ့ဘယ်တော့ဓမ္မံကြဲပါလိမ့်ဘယ်တော့မှဈာတော်မှမချဘူးကြမှုတော့တော့တယ်ဒါကဘယ်လောက်ဆိုးတယ်ဘယ်ဖြစ်ခင်ကတမျိုးတော့ဘုရားဖြစ်ခင်ကအဲ့ဒါဘုန်းကြီးတို့ကဒကာမရေတိပေးရဒကာမတို့ခင်ဗျားတို့တရားတော်တင်ဖြစ်ရတာနော်ဘုရားရှင်ကလည်းခင်ဗျားတို့ဘုရားရှင်ကတရားတော်တိုင်းကမဟာတရားတော်တိုင်းကဘုရားကျမ်းမှာတရားတော်တိုင်းဖြစ်ရည်ပြေရတယ်တရားတော်ကိုခြေကျမ်းလာကမှာတရားတော်တရားပို့လိုက်တာတရားတော်ခင်ဗျားတို့တရားရှင်ကခံရမှာဆိုလို့ဒီတရားရှင်က
ပဲရတာနဲ့ဘာသာရေးတည်ဒီဥစ္စာပြောနေတယ်ဆိုတာအိမ်လုံးပြိဿသမုပ္ပါကဥမာရင်အကောင်းသိတိကဲသိတိကဲတံမတံမတရားကျွဲဖြစ်လိုက်တာကဒီဘက်တက်တယ်ဖြစ်တယ်ဒီဘက်လို့ရင်လို့လို့ဖြစ်လို့ဖြစ်ဒီဘက်လို့ပြန်လာတာဘာသာရှော့ကြအောင်ဖြစ်အင်းဒီဘက်ကမဆဲတာလေးရှိပေသေးတယ်ဒီဘက်ကရှော့ကြအောင်ဆိုဒီလိုဝိနည်းဆရာလုပ်နေကြတာမလားဘုရားအဲဒီဘက်ကလည်းခင်ဗျားတို့ကတော်လို့မျက်စောင်းဖို့လားအင်းဒီဘက်ပြောကြတော့အဲ့ဒီမျက်စောင်းဖို့နေတယ်လို့ဒါကကျွေးလူတိုင်းမသိဘူးမသိပါဘူးဒါကြောင့်ဘုရားသခင်ကိုရမေကြီးကရှင်နာနာကပြိဿကမ္မဘာပြောပါလေဒီလိုပြိဿကနာနဲ့တွေးတာကြောင့်သိခဏံဆိုတာသူအဖြတ်မရဘူးပေါ့ဗျာသတ္တကမြင်နေတဲ့သူတွေးတာကြောင့်ပေါ်လိုလိုရှိတယ်ဆရာပြိဿကမ္မဘာဟာမြေတော်မနာသူ့နာလည်းလို့ဒကာရမကြီးအပေကြီးရောက်နေကြတာပေါ်ပါဆိုပြီးဒါပေါ်ပါသူ့နာလည်းလို့တော့အိမ်မပြိဿကမ္မဘာဒီနေ့ကနာမလဲတော့ဒကာရမကြီးအိမ်ရောနေပြီးကာလဘုရားရှိမြောက်မှာပဲဒီဘောဝင်ဒီကလာဘုရားရှိမြောက်တယ်ပဲကွာမှန်ပါဗျာဘုရားကလည်းဆိုတော့အိမ်မဖျားရှိကြတယ်ပြပါအဲ့ဒီအောက်မှာပဲသူတို့ဘယ်ရောက်သွားကြမှန်ပါဗျာကဲတော့ကြက်ဆက်ဒါကြောင့်အိမ်ရောပြိစ္ဆာမျိုးပါမင်းမသိဘူးဆိုပြီးဖောဆက်မှန်ပါဗျာကဲတော့လေဘာဝနာတွေကလည်းဒီပြိစ္ဆာမျိုးပါဖြစ်ပြန်ခိုက်ကြလားကိုယ်ကိုယ်တိုင်းနဲ့တွေ့ကြတယ်ပြိစ္ဆာကြိုက်မှန်ပါရှင်းပြီနော်ဘယ်လိုလဲတစ်ခေါက်ပြောင်းအောင်လို့ဝေမာပြိဿတဏှာပြိဿတဏှာကြောင့်ချမ်းမှုချမ်းမှုရဲ့မြတ်မာဖြစ်ပြီအဲချမ်းမှုရဲ့ဓမ္မပြိဿဘုရားဝေမာပြိဿလာခဲ့လာခံပြိဿဘုရားဆိုတော့တစ်ခါချင်းနဲ့ချာဘာသာညာဝိဒာမေဘုရားကားဘုရားသမီးတို့အစရှိခြင်းနဲ့ဆုံးဖြတ်ချက်ချရတာဒေဃာရမရူပါရိတော့ပြင်ခြေသေးတွေကကြရတယ်။ကိုယ်လည်းကြမ်းနေရတဲ့အခါဒါရရကသမုခြေသေးကလည်းဥမတော်မှာနေတာ။လာရင်လာသေးလား။အင်းဒီလိုများလာလို့ရှိရင်ပြင်သေးတွေကကြရတယ်။ပြီးတော့ရောက်မှလည်းရှင်းမင်းရှိတယ်။ဒီအရွယ်လေးနဲ့အတော်ပဲ။ဒါလည်းကိုယ်ကြီးခင်ဗျားတော့မလာဘူးလား။ဝိနည်းချက်မလာကြလား။ဝိနည်းချက်ပြိစ္ဆာခြံတော့ရတယ်ဘာကြ။မင်းကြားကြပြီပါလာရမယ်။ဘာမှရရလာလာတယ်။သမီးရသမီးရဝတ်နေလေ။အင်းအကြောင်းရင်းတော့အင်းကျုံးတယ်။မဟုတ်ပါဘူး။မဟုတ်ပါဘူး။မဟုတ်ပါဘူး။ကာဘောဘောစားပြီးတော့ကျုံးတယ်။မဟုတ်ပါဘူး။ဒါလည်းဒီမဲ့ကလေးကောင်းမှန်လို့ပဲပြန်လာမင်းကလား။ကျုံးတယ်။ဘာဖြစ်လို့လဲ။ကျုံးတာတော့မဟုတ်သေးဘူး။ခံရတာဖြစ်တာကွာ။ခံရတာဖြစ်။ရင်းနေကလား။ဘယ်လာလဲငရမလို့ဆွန်တဲ့ကဖြစ်ပြီးဒီကလားတဲ့ရုပ်ဆာရှိကိုချဲ့ရမှာဆမရရံတပိဿဆမရရံဇံခံပြီးကလားဒကာဓမ္မတို့တမျိုးလာဦးဒါကြောင့်ခဲဓနာပိဿပရိယေဓနာပရိယေဓနာပိဿလာတော့ဓာဘံပိဿဝိနေကျဝိနေကျလို့ဆက်ဆမရရံဆမရရံလို့မလာဘူးလားအဲ့ဒီဆံတဲ့ရကဒီပြိတ္တကလာတဲ့ခါကျလို့ချင်းဒကာဓမ္မကဒီဘက်ကပါလာတဲ့ဘုံဆိုလို့ချင်းပါဘုရားကဆံလဲဆက်ဘုရားကလည်းဆံရမင်းမမမြင်အောင်အစင်းလျှောက်မမမြင်အောင်အစင်းလျှောက်မစ္စရိယဝန်ပါဝင်ပါမစ္စရိယဝန်ဒီရယ်ဒဂရမရမေတ္တရာဝန်လာတယ်။ဒီအရေရှင်နဲ့ဆက်ပြီးကဲကျွန်တော်တို့ဝင်နေပြီဘယ်လောက်ပါလို့ရေးလာဒီအတွက်လေနှုတ်တာဒီအတွက်လေမရှိပါဘူးရှိပါရင်ကမေတ္တရာပါပဲ။ဝင်လို့လားဒီအတွက်တော့ဒါကြယ်ထဲထားတော့ကတော်ပါဘူး။အင်းဘယ်လိုကမတော်တော့ဘူး။မေတ္တရာပါပါ။ဒါကူမြမရေးလာခြင်းနဲ့လေဘုရားနာဘယ်လာရင်ဒါပါဖြစ်တာလည်းမသိတော့မသိရရှိမသိရရှိလာတော့ဒါရမရယ်ဘယ်လိုဆုံးတဲ့ဆားလိုက်ကြုံးဆိုတော့ဟိမတော်ပြန်သိနေတော့ဒ
ိတ်ချိန်မကောင်းဘူးလို့ပြောတယ်။ဒါလို့ကြာအမလို့တရားမှလည်းမသိရလည်းလာပါရဲ့ပြန်သိင်းအင်းပြန်သိင်းတဲ့ဥစ္စာကမဟာပြည့်စီရဲ့ဆိုတဲ့ဒိဋ္ဌိနဲ့သိင်းတယ်။ဘာနဲ့သိင်းလဲ။ဒါကြောင့်သစ္စာနဲ့ပြန်သိင်းတာများကျွန်တော်အပြည့်မရှိဘူးချင်းနေတယ်။သစ္စာနဲ့ပြန်သိင်းတာအားဖြင့်လူတွေကလည်းသိင်းတာပဲလို့ဆိုမှာတဲ့။ဘုရားမတို့မိစ္ဆရိယနဲ့သိင်းတယ်။သဘောပါကြ။အဲ့အင်းင်းပြုတ်လာအင်းင်းဆိုတော့ဒီဥစ္စာမျိုးကလည်းအရမေအရမလည်းသိတယ်ဆိုရင်အင်းင်းမျိုးလည်းဆိုတော့ဒါကြောင့်ခင်ဗျားတို့ကိုယ့်အိမ်နဲ့ကိုယ်နေတာကျွတ်တယ်ရှင်ဘယ်မှမသွားလို့အပြစ်တွေတော့မြဲလာတယ်အမှန်တော့မြဲတော့သုံးဘူးသုံးပါဘူးဘုရားခရီးသွားရလည်းမြဲတော့အပြစ်တွေဖြစ်မြဲတယ်တဲ့ဒီကတော့ဘာဟုတ်လို့ဆိုတော့သူကမိတ်ဆွေရမသွားဘူးရုပ်မူကလားသွားရတာ။ဒါကြောင့်ဟာကူမျိုးတယ်။အဲ့တော့ငရတော်ပြန်လာရင်ငင်းငင်းမလုပ်ရင်လည်းလုံရမလို့အမှုစားတဲ့ဆန့်နေလို့ရှိရင်ချင်းဒီလိုအမှန်ရှိတာပေါ့။ဟုတ်ပါဘူး။အင်းဘယ်ရကျေဒီလိုရပါလဲ။ဘယ်ညာရလဲ။ဒီလိုရကျေဘုရားကောင်းတယ်ဘုရားရဲ့ဖြစ်စရာဘုရားရှင်ရဲ့မြေကြီးကရှင်နာနာကိုကြံကြံပြောတယ်ပြိဿကလည်းပဲပြောတယ်သူကအိမ်မင်းပြိဿကလည်းပဲလူရောဖြစ်တယ်ဒါလို့ဘုန်းကြီးကမှဝိပဿနာဉာဏ်နဲ့ဒါကမှဖြတ်မပေါ်လို့ရှင်ကျွန်တော်တို့အကုသိုလ်မရှိဘူးပြောမပြောဘူးလားပြောဒါကြောင့်ပြောမှာပြောမှာကျေလည်ရအခုဘုရားကိုဒကာစိတ်ဤကံတမာပရိစ္ဆာပရိဒနာပရိနာပရိစ္ဆာဘာဝံပရိစ္ဆာဘုရားရှင်ပရိစ္ဆာအဲဘုရားရှင်ပရိစ္ဆာဆိုပြီးတော့ဒီကြားနဲ့တစ်ခုထွက်လာတော့နော်ဘုရားရှင်ပရိစ္ဆာဆုံးလိုက်ထွက်လာတယ်ဣဇောကာနာဣဇောကာနာဆိုတာကတခြားဟုတ်ပါဘူးဒကာရမကတော့အဘောတော့ဒီအလုတ်ကိုအာဇုမှန်နဲ့ပြန်ပြီးလုပ်တော့မကွာဒီကံခါရဲလုပ်တယ်ဆုံးတဲ့ကျသူကခါရဲလို့ဆုံးမဲ့ခါရဲဒီလုပ်တော့ပြန်အာဟုရှိသံမရတော့ဘာလို့လက်ကြုံနေနေရအချင်းကြီးကဝင်လာဆက်ရဆိုပြီးကြတာဣဇောကံဆိုပြီးအမှန်ကြီးကျယ်တဲ့တဏှာဖြစ်ပြီးတော့ဟုတ်ပါဘူးဘာလို့လဲဘယ်ဒါဖြစ်ရာရမဣဇောကံပြိဿရာရမတော့ပြိဿတော့ဒါကြတော့ကုံတုံးကြီးလားဆောင်းနာတက်တာလည်းဒါကုံတုံးကြီးပဲဒါလည်းသူရှားကြနော်ဒါကလည်းဒါကျွန့်လားသူသောတာနာပရိစ္ဆာပြိဿပြိဿပရိစ္ဆာမိတ်ဆွေသုံးကြည့်တဲ့ခါကျတော့ဆိုရင်သုံးကြည့်တာကဒကာရမတို့ဘာပြောလို့သုံးကြည့်ကြတာလဲမေးလို့ရှင်းရှင်းဒကာစိတ်ခြေရက်ပါဘုရားနဲ့ပါသို့ဘုရားစိတ်ဘုရားရှိခိုးတဲ့မြေပြင်နဲ့စုံမီကြံကြောင်နဲ့မျိုးစုမှာလို့ဆိုတယ်။ဒါကြောင့်သာဆိုမျိုးစုမှာလေလူလာလို့ဆိုခင်ဗျားတို့ကလေးရအဆုံးကြီးတယ်။ဒီညာလူပြသံဒီကရတော့ငွေနဲ့လေကောင်နဲ့ငွေစားတဲ့နေရာလူများလူများတောင်းနေရတာမှန်းမလို့နေရတာ။ဟုတ်မလား။ဟုတ်ပါဘူး။ရုပ်မူလားသူဆိုတာတော့ဒါကြလေဒီကိစ္စကမသိဘူးဆိုရင်တော့အခုဆိုရင်လည်းရမှာမဟုတ်တော့ဘုရားကစာပြေလဲဘုရားကဒီဆင်းရဲတဲ့ကလေးအမှန်ကြီးဒီလိုရင်းနာလည်းတော်မဟုတ်ဘူးဒီလိုတော့အကျဉ်းကြီးဆိုတော့လာရမယ်ဟုတ်လားအကံတော့ဆင်းလိုက်မှာပဲဆိုဒီကကြောင့်ဆင်းလိုက်ပြီလားဒါတော့လည်းဒီကြောင့်ဆင်းလို့ပြီးတော့ဒီလိုပဲနေရာဆိုတဲ့ဒါကြောင့်ကိုယ့်အတွက်ဘာမှအတော်ရှာရမယ်ဆရာမယ်အရေးကြီးပြေးနေရသေးတယ်ဆိုတော့အကြောင်းမျိုးဒါကြောင့်ဖုံးမရှိကြလားမလားဘူးကဲဒါကမိစ္ဆရိယမိစ္ဆာတဲ့ဒကာရမဝန်တူပြီးကြတာဒီသုံးရဆက်လိုက်ပြီးဆိုလိုတာလို့အမှန်ဟန်တော့ခန္ဓာညာရဲ့ခန္ဓာပဲဒါကြောင့်ဘယ်လိုလုပ်ကြအောင်လို့လို့မေးတော့မိစ္ဆရိယမိစ္ဆာအားရသောတောင်းတော့ဘူးရာမတ်ဒီညာလေးကိုနေကမိလို့လည်းအခြေပြက်အခြေပြက်လို့ပြောဆိုရှင်။ဒီကရလက်အခြေအနေရှိလက်တဲ့အဆုံးအမရှိကြလား။မဟုတ်ကြဘူး။ဘောကြည့်ရ
ဘာကြည့်တယ်လဲဆိုတော့ဘုရားရင်းကြီးကပြောတာတော့ဘုရားဘုရားလည်းရှိသေးတယ်တဲ့ယတာတို့ဉာဏ်မှတော့ဆုံးဖြတ်နော်သနာရုပ်ကြီးနဲ့ဆုံးဖြတ်အဲဒါမစ္စရိယသစ္စာအရခေါ်ဆုံးဖြတ်ပြီးတော့မစ္စရိယကအရခဆိုတော့ဆုံးဖြတ်လို့လာတယ်အဘကအရခဆိုတော့ဆုံးဖြတ်လို့တော့ဒါကွာလို့အင်းနာနေလို့မတော်ကြတာသနာရုပ်ပါလေလမ်းရှင်ယူမှာဒီကဲမရဘူးရရပြီလေဒီရပြီဒါလည်းအရက္ခဏမိစ္ဆာသစ္စာကံနဲ့လုံးနဲ့ကြာတယ်ကွာ။ဉာဏ်ဉာဏ်ကမင်းမသိဘူးတဲ့လက်နဲ့ထားတာဘာပြောလို့လဲ။ကဲဉာဏ်ကပြောမှာ။ဘယ်လိုလက်နဲ့ထားတာကဲတကယ်ကျေရင်းကြီး။ဉာဏ်နဲ့မှာဆိုလို့ကိုယ်အမျက်တော်ရင်မကြသေးလို့ရှင်။မျက်တော်ကြီးတော့ဉာဏ်ကွာခုံးရဲ့။ဘာလို့လဲဉာဏ်မကိုးဘူး။ဘယ်လိုကလား။တကယ်ကျေရင်းကြီးတယ်တော့ဆိုးမှာ။သမေကြောင့်ဘယ်လိုမျိုးလဲခါကြတယ်မှာဒကာရမတို့မစ္စရိယကြောင့်အရက္ခဆိုတဲ့အဆောင်ချက်မျိုးလားအဲ့ဒါကြောင့်ဒါရလည်းမတို့ဒကာရအမျိုးမျိုးပုံလုံးလာဘူးလားအဲ့ဒီဒါဖြင့်ဒါတော့လည်းသမအဆောင်ချက်ဒီတို့ဒကာရမတို့မှာအရှင်တို့ဖြစ်ပြီးဒကာရတို့အမျိုးမျိုးပုံထပ်ထပ်နဲ့လုံးကြတာဟာသမေကြောင့်လုံးဖြစ်ပါလို့မတော်လို့မျိုးပုံမလို့ဘူးဝတ်သူကြောင့်မတ်ကြံဘူးမသေးဘူးဒါပေမဲ့ရဟန္တာကိုတောင်းဆိုလို့လည်းစိတ်ကြဓာတ်ကိုခေါ်ရဓာတ်ကိုလည်းမကြံခေါ်ရဘူးတောင်းဆိုလို့လည်းစိတ်ကဘယ်လိုလာတာလဲကြောက်မှကြောက်မှဆိုတဲ့စိတ်ကဘယ်လိုလာတာဟောမစရိယသဘောကျမစရိယဘယ်လိုလာတာလဲလုံးလို့မေးလို့ရှိရင်ဒီကောင်းမှလည်းအဆုံးသွားရင်းနေတာဒါကြောင့်နောက်ဆုံးလို့ပြောပြန်ရမယ်ခန္ဓာခန္ဓာအဲ့ဒီဒါကြောင့်ဒကာရမတို့အလုံးစုံကိုခင်ဗျားတို့ဒကာတို့ဆက်လို့ချင်းဘင်းနဲ့လက်နဲ့ခံတာဒီအိမ်မှာဒကာတို့လုံးကြုံပြန်ပြီးဒကာရအယုံမှုနဲ့မတော်ဘူးနောက်မှပြန်လုံးမှာပဲဆိုတဲ့အသွားကိုသူသေးတာလေခင်ဗျားတို့ဒီအင်းဘယ်ကျိုးမှလောက်ပါလိမ့်မတော်လို့ဒါကြက်လို့လို့ဘုရားတောင်းဆက်မှုလို့ရှိတယ်တောင်းဆက်မှုကလည်းလာတယ်လို့လို့ရှိရင်ဘယ်နဲ့ဒီကမေခရိယမေခရိယကလည်းလာပါလို့လဲတော့မေလို့ရှိရင်ကိုယ့်ကိုယ်ရှိအလွန်မြတ်တယ်သဘောကျဘယ်မှာကြာအလွန်မြတ်တဲ့သဘောကျတာလို့မျိုးဆိုတော့အိုလိုကြားထားတာသဘောကျဘယ်လိုရောဝေဒနာထားတာလဲဆိုရလို့ဘုရားရရလည်းရရတယ်ဆိုတော့ရှားလို့ရှားရတာနဲ့ရှားရလို့မျိုးတော့သမာဓိဖြင့်ရှားရလို့မျိုးတော့အဲ့ဒါဒကာဓမ္မတွေကဘုန်းနဲ့ဖြူလိုက်သေးဘုန်းနဲ့ပဲအိမ်နဲ့လုံးနဲ့ဒကာဓမ္မနဲ့ဆောင်းလို့ရှားလို့ဟုတ်လားအမျိုးမျိုးကဘုံလေးလောက်ပြီးသားပါတို့ရောရှားနေတာတခြားတော့မဟုတ်ပါဘူးကိုယ့်အတွက်သာကိုမျိုးမရှိပါဘူးမျိုးစဉ်မျိုးရှိပါဘူးလူတို့တန်းလို့ရတယ်ဒါရုပ်ကိုဖုံးတယ်။ဒီလိုကလည်းဒါပါဖြစ်တယ်။ဖုံးတယ်။ဟောခင်ဗျားတို့ဒီလိုကမျိုးကဖုံးလို့ရတာလားဘုရားဓမ္မကိုအကြောင်းပြုဆက်နေတာလား။ဖုံးလို့ရတယ်။ဒါကတော့ပြောလို့မပြီးတော့ဟင်းသူတို့ရှာနေတာကသူတို့စားကြတယ်မရှိဘူးရဲ့လူရတန်းလူရအဲဒီကြောင့်ဆောက်နေတာတန်းလန်းဘုရားတင်နေတာတန်းလန်းဝေဒန်ကိုနေတာတန်းလန်းဒါကြောင့်ရှာနေရတာသာဓုတာဓုအမသာရပါလေသူ့ငါကြီးကလည်းလက်နဲ့ပြင်နေဘယ်မှာသူကသူ့ငါကြီးလည်းဆိုတော့ဘုရားရံဒီဘက်မှာလည်းကြားရတယ်ဘုရားကိုကြားမှာဆိုတော့တပည့်ဗျာဘာလို့ကြားမှာဆိုရတယ်လို့ဆိုတော့မြစ်ကြီးရဲ့ရှိဘာမှလာလို့ခေါ်လို့ဘယ်လိုသူကမခေါ်လို့လားမပြောဘူးကြောင်းကလည်းခေါ်တော့ဘယ်လိုဖြစ်ကြတာလဲအမှန်တဆုံးတယ်ဆိုတာပေါ်ကြပေါ်တယ်ဒါကြောင့်ဒကာရမဟိုဒီဥစ္စာတဏှာမူကကျုပ်ချက်ဆိုတေမြေ3 4 5 6 7 9တဏှာကြောင့်ခံပြီးကျုပ်ချက်ဖြစ်တယ်မင်းတို့တခြားပြိဿတမန်ကဟောင်းနေတဲ့ဒီကောင်မင်းသားဒုစ္စာအိမ်လုံးမှနေပေါ်သွားတဲ့ဒုစ္စာတမှုပါကွာဟုတ်ခေါ်တော့မောလိုက်ဒါကြောင့်ဒကာရမရဲ့ဒီလိုပဲကဘာလဲမပြော
ော့ဘာနဲ့ကိုယ်တော်လောက်နေတာဆရာမင်းတို့လည်းမမသာဘူးဘုရားဘုရားဒီကောင်ကတော့လည်းဒီကောင်ကတော့နားလည်းလည်းမကပါဘူးရာတန်လေးပြတာကျန်ကလားအကြောမဆုံးဘူးဘယ်လိုဘယ်တော့မှဒီကြားဝိပဿနာဝင်မယ်လို့ဓာတ်ကမလားမာကြဒီလိုမလာရတာကတော့ကြောက်ကြတော့အစတော့မလာဘူးအေးသူကလည်းဘယ်လိုမလာဘူးတော့အစတော့မလာဘူးဆိုလို့ရှိရင်ဒီပြိဿသမုဒ္ဒပံတရားကျွဲမှာဘယ်လောက်ရှိတယ်ကဲတက်လန်းတော့ပါဘာသာတက်လန်းအဲ့ဒါခင်ဗျားတို့ကအာရုံတရားမှကြတာကဒီကျိုးတွေဒီလိုရှိဉာဏ်နဲ့ရှိတယ်လေဒီပြိဿသမုဒ္ဒပံတရားဉာဏ်နဲ့ရှိတယ်လေအလ္လာဟ်တောက်ပြတဲ့ပုဂ္ဂိုလ်ကဒါဖြင့်ဒီအိမ်ကြီးကနေပေါ်တဲ့ပြိဿသမုဒ္ဒဟာတရားစွင့်နည်းတယ်ဒါဖြင့်ဘုရားကခဏခဏဟောတယ်လူတစ်ကောင်တွေကနားလာကြည့်ပြီးတရားမရဘူးလို့ပြောခင်ဗျားတို့ဘုရားပြောကြည့်တယ်ဆုံးနာတတိယကိုသိကြမယ်ဆရာလည်းရှင်ဟောနေတယ်သိကြမှာဘုရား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 ဒီကျိုးကိုခင်ဗျားတို့ဩော်တို့ကဖြင့်တန်းလို့ဒီပိုင်းအတော်တော်ကဖြင့်မရပြရရှင်နဲ့ဘုရားရှင်ကအောင်းင်းပြီဘုရားရှင်ကအောင်းင်းပြီတော့အင်းစမ်းလာတဲ့စမ်းလာတဲ့ခါကြလို့ရှင်ချင်းရသတရားတွေဒါကသုံးချင်ရောက်ဒီဆရာကဆရာကစမ်းလာတဲ့မဆယ်ကြီးကကိုကြောင်းနေတဲ့ကစမ်းလို့ကြည့်တာကိုယ်ကနေလည်းမလို့တော့ကွာမဆန်းတာသူသုံးချင်တယ်ဒီပြိဿလည်းတော့တနည်းပဲမသိဘူးမရဘူးမရဘူးငိုကြည့်တာသက်လည်းမကားလည်းမရဘူးဘယ်သူတကားငိုကြည့်တာမရဘူးမရဘူးဝိပဿနာမရပြန်မလားဝိပဿနာကတော့ဒကာတော်ကဖတ်လိုက်ဆံပါသူ့ကိုယ်ရောအကုသို့မကောင်းတဲ့သူ့ကိုယ်လည်းဘဝရှိနေတဲ့သူ့ကိုယ်လည်းသူကဆန့်အတူတူနဲ့အကုသို့လေအဲဝိပဿနာနဲ့သာဆုံးလို့ရတယ်ဒီနေ့ကငါယူရှိပြီးငတ်မနာသာဝယ်လို့